အားလုံးဝမ်းမင်္ဂလာပါဗျာကျွန်တော်ကတော့ new ball of ya DVD မှာတော့ကျွန်တော်တကယ်ကျွန်တော့ကိုအကြောင်းအရာ၃ခုနဲ့ပတ်သက်ပြီးမှဖော်ပြပေးတော့မှာပဲဖြစ်ပါတယ်ဗျာပထမတစ်ခုကတော့ PUBG မိုဘိုင်လေလာမဲ့ premium creator ရှင်တို့ဒီဗီဒီယိုမှာဖော်ပြပေးတော့မှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုစလိုက်ရအောင်ဗျာโอเคဒါဆိုကျွန်တော်ပထမအဦးဆုံးအနေနဲ့ PUBG မိုဘိုင်လေလာမဲ့ premium creator ရွှေအောင်မဲဘုံအစ်ကိုကြောင့် game เนี่ยมาปอเปียที่ชวยเอาแม้บ้งโอ้ตุ้ยมีหามาเบဖြစ်ပါတယ်ဗျာပြောချင်တာကတော့3လပိုင်း24ရက်နေဒါမှမဟုတ်ကျွန်24ရက်နေကျရင်ပေါ့ဗျာတကယ်ကျွန်တော်အနေနဲ့ရွှေအောင်မဲဘုံအစ်ကိုကြောင့် game ထဲမှာတွေးမိဟာမာပဲဖြစ်ပါတယ်ဗျာငွေကျွန်တော်အနေနဲ့ပုံးနေဘလောက်စုပြီးသွားရေလဲပေါ့ဗျာဒီမှာကြည့်မယ်ဆိုရင်လည်း27ရက်24ရက်တော့တကယ်ကျွန်တော်အချိန်ရှိတာဖြစ်ပါတယ်ရွှေအောင်မဲဘုံနေကျွန်တော်များများစုထားဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒါဆိုကျွန်တော်ပြောစရာရှိတာတကယ်ကျွန်ရွှေအောင်မဲဘုံမှာပေါ့ဗျာဘလို့ item တွေ့မိရမှာဖြစ်ပါတယ်ဘလို့ပုံစံစကင်လဲဆိုတော့တကယ်ကျွန်တော်ကိုယ်တိုင်လဲကြီးလို့ရပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်တော့ဒီကောင်ပဲဖြစ်ပါတယ်ဗျာလက်ဖော်ဗျာ M7 Skin ကောင်းနေဆိုရင်တကယ်ကျွန်တော်တို့ရဲ့ M7 စစ်တူပေါ့ဗျာဒီအပဂရိတ်လုပ်ရတဲ့ကျော်တနက်စကင်ကိုရွှေအောင်မဲဘုံကနေကျော်ဖရီပေါင်းနိုင်တာပဲဖြစ်ပါတယ်ဗျာတခြားကျော်အိုက်တမ်တွေကိုလည်းတကယ်ကျွန်တော်တွေးမိဟမှာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်ပေါ့ဗျာတခြားအိုက်တမ်တွေနဲ့ပတ်သက်ပြီးမှာတော့ပုံရိပ်တွေကျော်လိခ်ထွက်ရှိထားတာမျိုးမရှိသေးပါဘူးဗျာဘာတွေတွေးမိရမလဲဆိုတော့စကားလ
ဒီမှာကျွန်တော်တခုရှိတာတွေကပုံရိပ်တွေနဲ့ပတ်သက်ပြီးမှကျွန်တော်ဖော်ပြပေးလိုက်တာပဲဖြစ်ပါတယ်ဗျာ။နောက်တစ်ခုကတော့ကျွန်တော် PUBG Mobile လေးလာမယ့် Supply Crate မှာပေါ့ဗျာဘယ်လို Item တွေတွေ့မြင်ရမလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်ဆက်လောက်ပြောကြည့်ရအောင်ဗျာ။ဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ဒီရက်ပေါ့ဗျာ Mythic Outfit နဲ့နောက်တစ်ခုက Mythic Headgear တွေ့မြင်ရမှာဖြစ်ပါ